ကိုညင်ညီတောင်ကြီး live channel ရဲ့ချစ်မိတ်ဆွေများအားလုံးမင်္ဂလာပါဒီအစီအစဉ်ကနေနေပဲအသီးသီးမှရှိတဲ့အောင်မြင်သူများနဲ့အသိပညာရှင်အတတ်ပညာရှင်များကိုဖိတ်ခေါ်ပြီးသူတို့ရဲ့ငယ်ဘဝအမှတ်တရတွေအကြောင်းရှင်းဆိုင်ဖြတ်သန်းခဲ့ရတဲ့အခက်အခဲတွေအောင်မြင်မှုလမ်းကြောင်းပေါ်ရောက်ဖို့အတွက်ကြိုးစားခဲ့ရတဲ့ခြေလှမ်းတွေကိုစင်စမပြတ်ဓာတ်ရိုက်ထုတ်လွှင့်တင်ဆက်ပေးနေတာဖြစ်လို့ချစ်မိတ်ဆွေများအတွက်အတွေ့အမြင်သက်တွေစိတ်ဓာတ်ခွန်အားတက်စရာတွေပေးနိုင်မယ်။ကိုညင်ညီတောင်ကြီး live channel သင်ရွှေအနာဆိုင်ရဲ့ဒုတိယသင်ရွှေတပိတ်တာကစားမေးကြီးလာပါပြီရှင်2018နိုဝင်ဘာလ17ရက်နေ့ကစပြီးရွှေတပိတ်တာနဲ့ရွှေလက်စုပ်အခွင့်60ကစားမေးပေးနေပြီမို့ရွှေချစ်သူရွှေမျိုးတို့ကိုတင်ကြောင်းပါလိုက်ပါတယ်ဒုတိယသင်ရွှေတပိတ်တာနဲ့ရွှေလက်စုပ်အခွင့်60နော်ရွှေဤပြည့်မှန်အာမခံသည့်အောင်တမာရီရွှေချစ်သူတွေကိုတကယ်ကျေးဇူးတုံ့ပြန်တာအောင်တမာရီပါချစ်မိတ်ဆွေများလုံးမင်္ဂလာပါ။ကိုကြီးတောင်ကြီး channel ရနေဒုတိယကြိမ်ကြိုဆိုလိုက်ပါတယ်။ကျွန်တော်နဲ့ဒီနေ့စကားပြောနေတာကျွန်တော် interview တွေဖြေပြီးနေတာတော့ဟောင်ကောင်နိုင်ငံမှာအလုပ်လုပ်နေတဲ့မြန်မာနိုင်ငံသူတွေ Laura ချိုဖြစ်ပါတယ်။ဖိတ်ခေါ်ရလိုက်ရအောင်လားခင်ဗျာ။မင်္ဂလာပါမတ် Laura ချိုရေ။မင်္ဂလာပါအကို။ဟုတ်ကဲ့အတန်ကောင်းလား။ဟုတ်ကဲ့ကောင်းပါတယ်ဟုတ်ကဲ့အင်တာနက်ကအတန်ကောင်းမှုလို့ရတယ်ဟုတ်ပြီကိုဒုတိယပိုင်းမှာကိုတို့ဘာပြောချမလဲဆိုတဲ့ခါကျတော့စဉ်းစားတာပါနော်ထိတ်ဆုံးပေးထားတဲ့ကောင်းစဉ်အကောင်းစဉ်ကဘယ်လိုပေးထားလဲဆိုတော့ခုဒီမှာဖတ်လို့ရတဲ့အတိုင်းအသိပညာများစုစည်း၍လုပ်ငန်းခွင့်အောင်မြင်မှုစီတို့ဆိုတော့ဘာအသိပညာကိုစုစည်းရမလဲလုပ်ငန်းခွင့်အောင်မြင်အောင်ဘယ်လိုလုပ်ရမလဲဟုတ်ကဲ့အကိုဒါအရန်ကောင်းတဲ့ကောင်းဆက်မှာညီမလည်းအရန်ပြောချင်တဲ့အကြောင်းအရာပေါ့နော်အဓိကကတော့ကိုကလုပ်ငန်းခွင်ဝင်တော့မယ်ဆိုရင်ကို့အတွက်ဝမ်းစာဖြာဖို့လိုတယ်ဝမ်းစာဖြည့်ဖို့လိုတယ်ပေါ့အဲ့တော့ကိုသွားမဲ့ career ပေါ်မှာမူတည်ပြီးတော့ဘယ်လမ်းကြောင်းပေါ်သွားမှာလဲဥပမာအနေနဲ့ညီမအနေနဲ့ပြောရမယ်ဆိုရင်ညီမဒီ education background ကနေလာတယ်ဒါပေမဲ့ HR သွားမယ်ဆိုတော့ HR နဲ့ပတ်သက်တဲ့ဒီသင်တန်းတွေကိုပြန်တက်တယ်ပေါ့နော်အဲ့လိုမျိုးဆိုအရင်ဆုံးညီမဒီမှာပြောချင်တာကသင်တန်းကိုအရင်မတက်ပါနဲ့ကိုဘယ် career ကိုသွားမလဲဆိုတာအရင်ရွေးချယ်ပါရွေးချယ်ပြီးမှကိုယ့်ရဲ့ low at တဲ့ one star ကိုဖြည့်ပါလို့ပြောချင်ပါတယ်။ဘာကြောင့်လဲဆိုတော့အများစုကမြန်မာပြည်မှာဖြစ်တာပေါ့နော်။ဒီ certificate နောက်ကိုလိုက်ကြတယ်၊သင်တန်းကောင်းလို့ရရတွေလိုက်တက်ကြတယ်။တကယ်တမ်း career ရွေးတဲ့အခါမှာဘာရွေးရမှန်းမသိတဲ့ပြဿနာတွေအများကြီးမှာမြန်မာစီကိုလဲလာကြတယ်၊ပွဲတွေမှာလည်းတွေ့ကြုံရတယ်ပေါ့။အဲ့တော့ကို one star ကိုနဲ့ပတ်သက်မဲ့ကိုသွားမဲ့လမ်းကြောင်းနဲ့ပတ်သက်မဲ့ one star ဘာသာစကားပဲဖြစ်ဖြစ်ဒီပညာရေးဆိုင်ပိုင်းဆိုင်ရာပဲဖြစ်ဖြစ်ပေါ့เนาะဒါတွေကိုကို့အတွက်အရင်ဖြည့်ပြီးမှသွားပါလို့တိုက်တွန်းချင်ပါတယ်ဟုတ်ပြီထပ်ပြီးတော့မေးချင်တာကတော့เนาะ Laura Chu ကဟောင်ကောင်နိုင်ငံမှာအလုပ်လုပ်တယ်မှန်တယ်ဒါပေမဲ့ဒီနေ့ဂျပန်မှာတွေ့တဲ့နောက်တစ်ခြားနောက်တစ်နိုင်ငံမှာတွေ့လိုက်အဲ့တော့ခီးခါခါသွားတာပတ်စံကုန်တာတော့လူကိုင်းသိတယ်ဒါပေမဲ့ဘာကြောင့်ခီးခါခါသွားပတ်စံကုန်ခံပြီးတော့ခီးခါခါသွားတာလဲအဲ့ဒီကနေဘာတွေရှာဖွေတွေ့ရှိရရှိလို့ရင်းနှီးမြှုပ်နှံမှုလုပ်ရတာဟုတ်ကဲ့အကိုအများစုကတော့ညီမကလုတ်ခီးရေသွားတာပေါ့နော်ဒါပေမဲ့ကိုကခီးသွားတာများလာတဲ့အခါအရင်တော့ညီမခီးသွားတာအရင်မကြိုက်ဘူးလုံးဝမကြိုက်ဘူးပြောရရင်လေအာအရင်ပင်ပန်းနဲ့ဘာညာပေါ့ဒါပေမဲ့အလုတ်ကိစ္စနဲ့သွားတဲ့အခါမှာညီမကဒါအခွင့်အရေးကောင်းပဲပေါ့နော်အဲ့တော့အမြဲတမ်းနိုင်ငံတကာနိုင်ငံမှာအလုတ်ပြီးသွားတဲ့အခါမှာဆက်ပြီးနေတယ်နေပြီးတော့သူတို့နိုင်ငံရဲ့ယဉ်ကျေးမှုတွေကိုလေ့လာတယ်သူတို့နိုင်ငံရဲ့လူမျိုးတွေရဲ့ပုံစံကိုလေ့လာတယ်အစားအသောက်ပေါ့နော်ဒါတွေကိုလေ့လာတယ်အဲ့တော့ခုနအကိုမေးတယ်လို့ပဲဟုတ်တယ်ပတ်စံကုန်တယ်အချိန်ကုန်တယ်ဘာကြောင့်ခီးတွေခဏခဏသွားလဲမကြသေးနေရညီမဂျပန်မှာ10ရက်သွားနေတယ်ပေါ့နော်အဲ့တော့ဘာတိလာလဲဆိုတော့ဒီဟာကိုယ့်ရဲ့ဒီကိုလုံနေတဲ့အလုပ်တွေမှာလည်းအများကြီးထောက်ကူဖြစ်စေတယ်ကိုရဲ့ဘာကြောင့်လဲဆိုတော့ခီးသွားတဲ့အခါမှာကိုယ့်စိတ်အတိုင်းနေလို့မရဘူးကိုကသူများနိုင်ငံရောက်တဲ့အခါမှာသူတို့ရဲ့ယဉ်ကျေးမှုသူတို့ရဲ့ဘာသာစကားပေါ့နော်ဒါဘာသာစကားကတော့တစ်ပိုင်းပေါ့အဲ့တော့အဓိကကတော့ယဉ်ကျေးမှုပေါ့နော်ကိုယ့်စိတ်အတိုင်းကိုပြောချင်တဲ့အတိုင်းပြောလို့မရဘူးဒါဒီနိုင်ငံနဲ့တင့်တော်ပါမလားဒါကိုအရင်ဆုံးသတိထားရတယ်ပြီးနောက်တစ်ခါကျတော့ဟိုခီးသွားတယ်ဆိုတာတက်တောင့်တက်တာမရှိဘူးလေအဲ့လိုမျိုးဆိုတော့ဒီလိုမျိုးကြာရနေရသွားတဲ့နေရာမှာဘလို့ခက်ခဲပဲကြုံကြုံဘလို့နေမလဲပေါ့နော်ဒါရှိ
ရယ်ပြီးတော့ခီးသွားတာတယောက်တည်းညီမတော့များသွားဖြစ်တယောက်တည်းသွားတာများတယ်ပေါ့များတော့ခုခုကိုပိုအားကိုးလာနိုင်တယ်ပြီးတော့တော်ယုံအခက်ခဲဆိုလဲအာတခုခုလမ်းမှာဥမာထားရထားမှားစီးတာပဲဖြစ်ဖြစ်တခုခုကြုံနေဆိုရင်ဘလို့ဖြေရှင်းမလဲဆိုရဲပြဿနာဖြေရှင်းနည်းတွေကဒါတွေဒီဟာတွေအရာတွေကခုရဲ့ဒီလုပ်ငန်းခွင်မှာကြတော့အရန်အသုံးဝင်စေတယ်ပေါ့အဲ့လိုမျိုးဆိုတော့အာနောက်ပိုင်းမှာဒီခီးသွားတာကိုအရန်နှစ်သက်ပြီးတော့သွားဖြစ်တယ်ပေါ့နော်ဟုတ်အဲ့တော့ဟောပြောပွဲတွေအားအကူကအရန်ကြိုက်တယ်လေကြိုက်တော့နားထောင်ဖြစ်တာတော့ဥဖုံးဓာတုရဲ့တစ်ခေါက်ဟောပြောထားတာကိုနားထောင်ပြီးတယ်။သူကဘာပြောထားလဲဆိုတော့မျက်စိနဲ့စာဖတ်တာစာအုပ်ဖတ်တာတဲ့။နော်။နားနဲ့စာဖတ်တယ်ဆိုတော့ audio book တွေနားထောင်တာ podcast တွေနားထောင်တာပေါ့နော်။အဲ့တော့နောက်ဆုံးတစ်ခုကခြေထောက်နဲ့စာဖတ်တာ။ဒါဘာများလဲပေါ့။မခီးသွားတာခြေထောက်နဲ့စာဖတ်တာတဲ့။အဲ့ဒီအပိုင်းမှာမှန်တယ်မမှန်ဘူးဆိုတော့ဘယ်လိုဆက်ပြီးဆွေးနွေးချင်လဲ။ဟုတ်ညီမအဲ့ဒါကိုလက်ခံတယ်ဒါမဲ့ဒါညီမပထမဆုံးကြားဘူးတာပေါ့နော်ခြေထောက်နဲ့စာဖတ်တယ်ဆိုတဲ့ဟာကိုဆိုတော့အရင်မှန်ပါတယ်ဘာကြောင့်လဲဆိုတော့ခီးသွားတဲ့အခါမှာကိုကဟိုအများကြီးလိမ့်လာတင်ယူရတယ်ကိုလည်းပြန်ပြီးတော့အော်ဥမာထားပါတော့ကိုလောက်မှဥမာထားပါတော့အဲတခြားချို့တဲ့နိုင်ငံတွေသွားတဲ့အခါမှာကိုယ်နိုင်ငံမှာဖြစ်နေတဲ့အရာတွေပြီးတော့ကိုယ်ဘဝမှာဖြစ်နေတဲ့အရာတွေကဒါလောက်မဆိုးပါလားပေါ့ကိုယ့်ထက်ဆိုးရတဲ့အရာတွေပါလားပေါ့ဒါတွေကိုကိုကပြန်စဉ်းစားမိတယ်ပေါ့နော်အဲ့တော့ခီးတွေတစ်ခါတိုင်းသွားတိုင်းကိုကဥမာဂျပန်သွားတယ်ဆိုရင်ညီမအရန်ဟိုတယောက်တည်းသွားရတာဖြစ်တဲ့အတွက်အခက်အခဲအများကြီးကြုံနေပေါ့နော်အဲ့လိုအဓိကတော့ယထာမာစီးရပေါ့အဲ့လိုမျိုးဆိုတော့ဒီလိုပြဿနာတွေကြုံတဲ့အခါမှာကိုဘလို့ဖြေရှင်းလဲဆိုတဲ့ဟာပေါ်မှာမူတည်ပြီးကိုလည်းယုံကြည်မှုရှိလာတယ်ကိုပို့အားကိုးလာနိုင်တယ်ပေါ့ဟုတ်ဟုတ်ပြီအခုအောက်မှာပထမပိုင်းကမေးခဲ့တဲ့ဥယောင်နေဥကမေးတာပါနော်ဆီယမ်မရဲ့အတွေ့အကြုံလေးတွေမျှဝေပေးပါတော့ခီးသွားလို့ကမောက်ကမဖြစ်တာလေးကိုယထာမရှိတာနဲ့စိုးတာလေးပြောပြကြည့်ယထာမရှိကလင်းရင်လွတ်တာကောမနစ်ကနေ့အစားတော့ကညီမဆွစ်ဇာလန်သွားတယ်ဆွစ်ဇာလန်သွားပြီးတော့ကိုကလည်းနမောနမိတ်နိုင်တာပေါ့နော်နမောနမိတ်ဆိုတော့အဲ့ဒီအချိန်မှာအလုတ်ကအရန်များနေဒီဘက်မှာပွဲတစ်ခုကိုပြန်လာတာနဲ့လုံးဝမဲ့ပွဲအကြီးတစ်ခုရှိတော့ကိုကအရန်စိတ်တွေပူပြီးတော့အဲ့လေလက်မှတ်ကိုလုံးအဲ့သွားမပြန်ရင်၃ရက်လောက်ထဲကကြည့်ရဲအချိန်လေးလက်မှတ်တဲ့ဒေချာပေါ့နော်ငါပဲချိန်သွားဖြစ်ချင်တော့ညီမမနဲ့နဲ့ညမှားကြည့်လိုက်နေတယ်အဲ့တော့ကိုတကယ်ရောက်တဲ့အချိန်မှာလင်းရတိလို့သွားတဲ့အချိန်မှာလင်းရလွတ်သွားတယ်လွတ်သွားတော့ဒါကိုရဲ့ဒါအကြီးမားဆုံးဒါပေမဲ့ညီမကတော့အဲ့ဒီဟာကိုဘယ်လိုကြည့်လဲဆိုတော့ဒါသင်္ကန်းစာအကြီးပေါ့နော်ဟိုကိုပတ်စံပို့ပေးလိုက်ရတယ်ကိုလက်မှတ်ကပြန်မရဘူးလေအဲ့လိုမျိုးဆိုတော့အဲသင်ငန်းစာဘယ်လိုယူလိုက်လဲဆိုရင်ဒါနောက်ဆိုရင်တေချာလောက်ရမယ်ဘလောက်ပဲလှုပ်ရှုပ်ရှုပ်ဒါဒီတတိထားရမယ်အရာပြီးတော့လင်ကွင်းကိုစောသွားတင်နေဆိုရဲသင်ငန်းစာကြီးတော့ပတ်စံနေအများကြီးပေးပြီးဝယ်လိုက်ရတာပေါ့ဟုတ်ကိုတို့လည်းအဲ့လိုမျိုးကြုံမှုတယ်အဲ့ဘလို့ကြုံရလဲဆိုတော့ကိုတို့ကမနေ့နဲ့ညလို့17နိုင်လောက်မှားတာမဟုတ်ဘူးကိုတို့ကတွိုင်းလိုင်းနဲ့ဒီ checking gate မှာကြာသွားတာဟုတ်ကဲ့ကြာသွားတာဘလို့လဲဆိုတော့ဒီခေါင်းရွှေဘူးလေးတွေရှိပါဘောနော်မျက်နှာလေးနဲ့ပြင်လေးတွေသွားတက်မှာ350 ml တဲ့မကြီးရအောင်အဲ့တော့ကိုကကိုရခီးသွိုင်းထည့်ရင်းနဲ့အဲ့ဒါလေးကိုသုံးလက်ဆလေးကိုအိတ်နဲ့ပတ်ပြီးထည့်လိုက်တာက hand carry ထဲမှာထည့်မိနေတယ်တကယ်ဆက်လိုက်တော့အဲ့ဒီကောင်ကကြီးနေတယ်အေးပေါ့အေးပေါ့အဲ့တော့ဟိုစစ်ဒီစစ်နဲ့ကြာနေတော့လင်းကအပေါက်လေးပိတ်အောင်၄မိနစ်ပဲနောက်ကြာတယ်ဟာရောက်သွားတော့အဆင်မပြေဘူးဘလို့ပြောပြောလည်းမရဘူးလင်းကမြင်နေရတယ်ဟိုအပေါက်လည်းမပိတ်သေးဘူးဒါမဲ့ပိတ်သေးဟုတ်ချော်မနာကပိတ်သွားပြီအဲ့တော့တို့ဘာလုပ်ပြီးလဲဆိုတဲ့အခါကျတော့အဲ့ကုမ္ပဏီကဒီဘက်မှာပေါ့နော်ဘာလို့ပြီးလဲဆိုတော့နောက်အဲ့ဒီခီးကြောင်းပဲသွားမဲ့လေရှိလို့ရှိရင်သူကအခမဲ့ထည့်ပြီးလိုက်တယ်ကိုတို့အားတိုက်ခဲ့ရတယ်အေးပေါ့ဒါကအကိုတို့ဥစ္စာမဟုတ်လေအမားမဟုတ်သူတို့ဘက်ကကြန့်ကြာတယ်သူကဖြစ်သွားတာဆိုတော့ညီမကြတော့သူတို့ဘက်ကြန့်ကြာတာမဟုတ်အကိုတို့ကအဲ့အပေါက်ကိုမရောက်တာအမှန်တော့ကိုတို့အမားဒါပေမဲ့သူတို့ဒီလိုမျိုးလေးတွေရှိတာပါနော်အခုအာရှဘက်မှာတော့သိမကြားဘူးပေါ့ဟုတ်ကဲ့ဟုတ်ဟုတ်ပြီကဲအခုအဓိကမေကွန်ပိုင်းကိုပြန်သွားရအောင်နော်အားလုံးလည်းနည်းနည်းထုတ်တာပေါ့အဲ့တော့ခုနပထမပိုင်းမှာဆွေးနွေးခဲ့သလို career လုပ်ငန်းခွင့်အဲ့တော့မလော်ရာခဏခဏရေးတယ်အလုပ်ကိုမရှာပါနဲ့နော်ပတ်စံရတဲ့ကိစ္စကိုမရှာပါနဲ့ career ကိုရှာပါကဲဘာကြောင့်မလို့လုပ်ငန်းခွင့်ကောင်းတာကိုပဲရှာခိုင်းတာဟုတ်ကဲ့အဲ့ဒါကတော့အကိုရဲ့အတွေ့အကြုံကလည်းပါတာပေါ့နော်ဘာလို့လဲဆိုတော့လူတွေကလုပ်ငန်းခွင်မှာမပျော်ချဘူးလို့အများစုပြောတယ်လုပ်တွေထွက်ကြရတယ်အခုဆိုပိုးဆိုးတာပေါ့နော်ဟိုအလုပ်တွေကလည်းပေါ်လာတဲ့အခါမှာဟိုလုပ်ပြောင်းလိုက်ဒီလုပ်ပြောင်းလိုက်ဆိုညီမမြင်တာဘာလဲဆိုတော့အဓိကသူတို့ကဒီသူတို့တကယ်တံမွေးဝမ်းကြောင်းပြုရမယ်ဒီ career ကိုသူတို့ကထိချာမရှာဘူးပေါ့အဓိကပတ်စံနောက်ပဲလိုက်တယ်ပေါ့နော်ဟိုဘယ်ကုမ္ပဏီကငါ့ကိုပို့ပေးမလဲအဲ့
ပိုပေးတဲ့ company ကိုသွားမယ်ဆိုတဲ့စိတ်ကအများစုမှာရှိတယ်ပေါ့နော်အဲ့တော့ဟိုအဓိကမှားတယ်မှန်တယ်လို့ညီမမပြောလို့ဒါပေမဲ့ကိုကငယ်နေတဲ့အချိန်မှာကိုရဲ့ career ကိုကိုကတိဆောက်ဖို့လိုတယ်ပေါ့အဲ့တော့ပတ်စံဆိုတာနောက်ကလိုက်တယ်အဲ့တော့ညီမလူကြီးတယောက်ပြောဘူးသလိုပဲငယ်တုန်းမှာပတ်စံနောက်ကိုမလိုက်ပါနဲ့တဲ့ပတ်စံဆိုတာကိုကအတွေ့အကြုံကိုခုနအခုပြောတဲ့ဒီကိုရဲ့ဝမ်းစာကိုဖြည့်ထားမယ်ဆိုရင်ဒီပတ်စံဆိုတာနောက်ကနေကိုကိုလိုက်လာမှာဒီအချိန်မှာကိုကအဲ့လိုမျိုးကိုဝမ်းစာဖြည့်ထားတယ်ကိုဒီတန်ဖိုးရှိတဲ့သူတယောက်ဆိုရင်ပတ်စံဆိုတာကိုတောင်းကျင်တယ်လို့တောင်းလို့ရတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ကိုကဝမ်းစာလေးနှင်းရှိပြီးတော့ကိုကဟိုဘက်သွားလိုက်ဒီဘက်သွားလိုက်ဆိုရင်တစ်ချိန်ကျရင်ကိုကရက်တန့်သွားမှာပါဆိုကိုထက်တော်တဲ့သူတွေကအများကြီးပဲရှိလာတာလေအဲ့လိုမျိုးဆိုညီမအဓိကအသားကိုတိုက်တွန်းတာပါပတ်စံကိုအဓိကမထားနဲ့ငယ်တဲ့သူတွေပေါ့နော်အသက်30အောက်သူတွေဆိုရင်တော့ဒါမိသားစုလည်းအဲ့လောက်ကြီးမကြည့်ရသေးဘူးဆိုရင်ကိုအတွက်ဒီကိုကိုတကယ်တင်ယူလေးလာနိုင်တော့ကိုတိုးတက်ဖွံ့ဖြိုးဇင်ထိုင်တဲ့လုပ်ငန်းခွင်မျိုးပဲရှောက်ဖွေပါဆိုပြီးညီမအဓိကပြောတာပေါ့ဟုတ်ကဲဟုတ်ပြီကိုအထောက်အကူပြုတဲ့လုပ်ငန်းတွေဒါပေမဲ့ပတ်စံမရဘူးโอเคနောက်ပတ်စံသိရတယ်လူသားအချိုးမပြုဘူးအခုဥပမာဆိုလို့ရှိရင်ပေါ့နော်အမေရိကန်မှာစီးချောက်ကိုခွင့်ပြုလိုက်တယ်ဒီပြည်နဲ့ခွင့်ပြုတဲ့ဟိုပြည်နဲ့ခွင့်မပြုဘူးအဲ့တော့ဘာလို့လဲဆိုခွင့်ပြုတဲ့နိုင်ငံလူတွေကပျော်မီးလာကြတယ်မြေကွက်လေးရှိတော့မှစီးချောက်ပင်ဆိုင်မယ်အဲ့တော့စဉ်းစားကြည့်စိတ်ကိုပြောင်းလဲသိစေတတ်သောကိစ္စမှန်တယ်များဖရားတားလာတယ်ရက်လက်မတော့ချောင်းပန်းဘယ်လိုမှစိတ်ကိုပြောင်းပြီဆိုတာနဲ့မတော့ဘူးဒါပေမဲ့ဒီရန်ပြောတော့ယူချောင်းမူချောင်းနိုင်ငံတွေကဥပဒေပြုတ်ပြီးတော့ okay လို့ပြလိုက်တယ်ပေါ့နော်ဟုတ်ကဲ့လူတွေကအဲ့ဒီပုံမှာပတ်စံနဲ့အများကြီးယဉ်ကျေးမြုံနေကြတယ်ပတ်စံလည်းအရန်ရတယ်အဲ့လိုအလုပ်မျိုးကကောင်းတဲ့အလုပ်လို့ပြောမလားမယွေးနေလို့ပြောမလားယွေးလို့ပြောမလားအာဒါကတော့လူတယောက်ချင်းစီနဲ့ဆိုင်မယ်လို့ထင်ပါတယ်မှားတယ်မှန်တယ်ဆိုတာညီမမဆုံးဖြတ်ပိုင်ခွင့်လည်းမရှိဘူးသူတို့ဆုံးဖြတ်ပေးခွင့်လည်းမရှိဘူးပြောခွင့်လည်းမရှိဘူးပေါ့နော်အဓိကညီမအမြဲတမ်းပြောတယ်လို့ပဲ career တစ်ခုကိုရွေးချယ်တဲ့အခါမှာကိုယ့်ရဲ့ value ကိုသိရမယ်ကိုယ့်ရဲ့ personality ကိုသိရမယ်ကိုယ့်ရဲ့ interest ကိုသိရမယ်အဲ့တော့ခုနအကိုပြောတဲ့ဒီပတ်စံဆိုတဲ့ဟာ value တစ်ခုပေါ့အဲ့တော့လူတိုင်းမှာမိသားစုအခြေအနေရပတ်စံအရန်လိုအပ်တဲ့သူတွေရှိတယ်သူစူးစမ်းချင်တဲ့သူလှုပ်ချင်တဲ့လူသားတွေကိုကြိုးပြချင်တယ်ဒါပေမဲ့မိသားစုအခြေအနေကြောင့်မို့လို့သူပတ်စံအဓိကရှာရတဲ့သူမျိုးတွေလည်းရှိတယ်အဲ့လိုလူမျိုးတွေကိုတွားပြီးတော့ဟာဒါမကောင်းလို့တွားပြောရင်ဒါသူ့အတွက်ကလက်ခံနိုင်ပွဲမရှိဘူးပေါ့နော်အဲ့တော့ကိုယ့်ရဲ့ value ကဘာလဲဆိုတာသိဖို့လိုတယ်ပေါ့နော်ဒါကို value ပေါ်မှာအခြေခံပြီး value ဆိုတာကလည်းကိုယ့်ရဲ့ခုနပြောသလိုပြောင်းလို့လည်းရတယ်ပေါ့ကိုယ့်ရဲ့လိုအပ်ချက်ပေါ်မှာမူတည်ပြီးတော့အခုတော့ပတ်စံလိုတယ်ဒါပေမဲ့ဒါအချိန်တစ်ခါလေးကျရင်ကိုလုတ်ချင်တာထက်လုတ်တင်တာကိုလုံးရတဲ့အရာမျိုးတွေလည်းရှိတယ်ပေါ့နော်အဲ့လိုမျိုးဆိုတော့ဟိုကိုယ့်ရဲ့ value ကိုပဲအခြေခံမှာပတ်စံကောင်းတယ်မကောင်းလို့ပြောလို့မရဘူးပတ်စံကအများကြီးလူတယောက်ဘဝမှာအများကြီးအရေးပါတဲ့နေရာမှာရှိတယ်ပေါ့နော်အဲ့တော့ဒါလေးကိုပဲညီမပြောပြဟုတ်ပြီ။ဟောပြီးတော့ Laura Korean လည်း main လေးဖြစ်နေတဲ့ခါကြတော့လေအမျိုးသမီးတယောက်ကများတော့ဖြစ်အောင်နော်အာရှတိုက်ရဲ့ညီကြီးမှုရနောက်လိုက်ထုံးဆန်ရဆိုတော့အမျိုးသားနောက်လိုက်ကြတာပေါ့။ဒါပေမဲ့ကိုယ့်ဟာကိုခေါင်းဆောင်မှုဆိုတာထက်ခေါင်းဆောင်မှုလို့တော့မပြောနဲ့ဘူး။ကိုယ့်ကိုအိမ်ရွှေ့ထွက်ဖို့တော့မှခက်ခဲတဲ့ဘဝကနေအခုဆိုရင်အမျိုးသမီးတွေကကဘာပေါ်မှာပေါ့နော်ဒီအမျိုးသမီးလှုပ်အားထုတွေကအသုံးဝင်တဲ့နေရာအပြင်အားကိုရောက်လာတဲ့ရည်သွက်ချက်ကိုရောက်လာတော့ leadership ပေါ့နော်ခေါင်းဆောင်မှုအကြီးသေးဆိုတာအမျိုးသမီးမှာရှိတင်လားမရှိတင်ဘူးလားရှိတယ်ဆိုရင်အဲ leadership ကအမျိုးသမီးတွေမှာဘယ်လောက်ထိအရေးပါတယ်ဟုတ်ကဲ့အရန်ကောင်းတဲ့မိခွန်းမှာအဓိကကဘာပေါ်မှာအခုအမျိုးသမီးတွေကိုအရန်နေရာပေးလာတယ်အမျိုးသမီးတွေနဲ့ပတ်သက်ပြီးတော့ဒီ diversity တွေဆိုတာအရန်ပြောလာတယ်ပေါ့နော်အဲ့တော့ခုနပြောတဲ့ခေါင်းဆောင်မှုဆိုတာကအရှိတောင်အာရှမှာအဓိကလိုအပ်တယ်ပေါ့နော်။ဘာကြောင့်လဲဆိုတော့ဟိုယဉ်ကျေးမှုအရာအမျိုးသမီးတွေကအမြဲတမ်းဒုတိယနေရာမှာပဲပတ်ဝန်းကျင်ကမထားရင်တော့သူ့ရဲ့စိတ်အရာသူကအမြဲတမ်းဒုတိယနေရာမှာပဲနေတယ်ပေါ့နော်။အဲ့တော့ညီမအနေနဲ့ပြောလို့ရာအရင်ဆုံးကိုယုံကြည်မှုရှိပါ။အများစုညီမစီမှာလာပြီးတော့မေးကြတဲ့ညီမလေးတွေအမကြီးတွေဆိုလဲကိုယုံကြည်မှုမရှိကြတာများတယ်ပေါ့နော်။အဲ့တော့ကိုယုံကြည်မှုရှိပါ။အဓိကခေါင်းဆောင်မှုဆိုတာဟိုကုမ္ပဏီမှာခေါင်းဆောင်ဖြစ်နေမှာမန်နေဂျာဖြစ်နေမှာရေမဟုတ်ဘူးပေါ့နော်။အဓိကsoft leadership ကိုဥဆောင်နိုင်လို့อ่ะအရေးကြီးတယ်ကိုဘွားကိုကိုဥဆောင်မှာကိုဘွားကိုတွားကျင်တဲ့နေရာကိုရောက်မယ်ပေါ့เนาะအမျိုးသမီးဆိုရင်တော့ပိုဆိုးတာပေါ့ဘာကြောင့်လဲဆိုတော့အမျိုးသမီးတွေကတစ်ချိန်တစ်ခါကြာရင်ကိုကမိဘပေါ့เนาะဒီမိခင်ဖြစ်လာမဲ့သူတွေအဲ့တော့ကိုကကိုတော့မဥဆောင်နိုင်ရင်ကိုရဲ့နောက်မျိုးဆက်သစ်ဖြစ်တဲ့ဒီသားသမီးကိုဥဆောင်ဖို့ဆိုတော့ဘယ်လိုမှမဖြစ်နိုင်ဘူးပေါ့เนาะဖခင်ကတော့သူ့ရဲ့အပိုင်းရှိပြီးသားပေါ့เนาะဒါပေမဲ့မိခင်နဲ့သားသမီးဆိုတော့အများနဲ့လက်ပွန်းတတိနေတာပေါ့เนาะအဲ့တော့ဟိုကိုကမိခင်တယောက်အနေနဲ့မျိုးသမီးတယောက်အနေနဲ့မိခင်မဖြစ်ရင်တော့မှပဲမျိုးသမီးတယောက်အနေနဲ့ဥဆောင်မှုရှိရဲဆိုရင်ကိုပတ်ဝန်းကျင်မှာရှိတဲ့တခြားမျိုးသမီးတွေကိုလည်းကိုကဒီလိုနေရာရောက်လာအောင်ဥဆောင်နိုင်မယ်ပြီးရင်ကိုသားသမီးရှိလာတဲ့အခါမှာလည်းသားသမီးကိုပိုကောင်းတဲ့ဘဝဖြစ်လာအောင်ဥဆောင်မှုပေးနိုင်မယ်ပေါ့အဲ့တော့ခေါင်းဆောင်မှုကမျိုးသမီးအတွက်အများကြီးလိုအပ်တယ်လို့ညီမအနေနဲ့တော့မြင်ပါတယ်ဟုတ်ပြီနည်းနည်းကတိကတ္တလေးတစ်ခုမေးချင်ဦးမယ်နော်က
ဘာဖြစ်လို့လဲဆိုတော့ Laura Curran ကလည်းဟိုအိမ်တော်မချသေးတဲ့မိန်းကလေးတယောက်ပါเนาะရွယ်တဲ့အင်းနဲ့ပြီးတော့တက်တက်လက်လက်ရှိတယ်အားလုံးလည်းဟိုဖြစ်တယ်ကဲအဲ့ဒီဘွားကိုခဏမေ့ထားလိုက်ကဲမိဖို့ကြောင့်လည်းကအေရှင်မတယောက်ကခေါင်းဆောင်မှုဒုက္ခလုံးလောက်ရမလဲအမ်လူတွေကအိမ်ရှင်မတွေရဲ့တာဝန်ကိုအရန် short တွက်ကြရတယ်ပေါ့နော်တကယ်တမ်းပြောရင်ညီမအဲ့လိုတွက်လို့မဟုတ်ဘူးနော်ဒါပေမဲ့သိချင်တာဟုတ်ညီမသိချင်တယ်အဲ့တော့အဲခုနပြောတဲ့အိမ်ရှင်မတွေရဲ့ခေါင်းဆောင်မှုဆိုတာဒါအိမ်မှာ तू ကဒီအိမ်ရဲ့တာယာဝါပြောရေးဒီအိမ်ကလူတွေအာရပြေဝအောင်စားနိုင်ရင်ဒါကလည်းသူ့ရဲ့ခေါင်းဆောင်မှုပဲပေါ့နော်အဲ့လိုမျိုးမဟုတ်ဘဲနဲ့ तू ကဟာသူများနောက်ပဲလိုက်နေမယ်သူများပြောတာပဲလုပ်နေမယ်ဆိုရင်ဒီအိမ်ရဲ့ဒီတာယာဝါပြောရေးကို तू ကောင်းဆောင်နိုင်မှာမဟုတ်ဘူးလေအဲ့တော့လူတိုင်းမှာသူ့ရဲ့အခန်းကဏ္ဍနဲ့သူရှိတာပဲပေါ့ဟုတ်ပြီဟိုဖြည်သွားတာလဲလိမ္မာပါနဲ့လေလို့ပြောပြရစေနော်ကျေးဇူးတဲ့တင်လေကဲဟုတ်ပြီအခုမြန်မာနိုင်ငံမှာဖြစ်နေတာ SCCI အောင်နေနော်ဘေးကျောင်းကဆင်းနေဟိုကျောင်းကဆင်းနေစာရွက်တွေစုထားတာပေါ့ဒီစာရွက်တွေစုရင်းစုရင်းနဲ့စာရွက်ကတထပ်ဖြစ်တယ်ဟိုအင်တာနက်မှာ Facebook မှာတစ်ခေါက်တွေ့လိုက်တယ်လူတစ်ယောက်ကအင်တာဗျူးခေါ်တော့ပေါ့နော်ဟုတ်ကဲ့တော့ခေါ်တဲ့ကောင်းမှအင်တာဗျူးခံရတဲ့ကောင်မလေးရနေပြီးတော့ကဲမင်းရဲ့ CV ပေးပါပေါ့ဒီနိုင်ငံမှာ resume လို့ခေါ်တာပေါ့နော်ဟုတ်ကဲ့ဒီနိုင်ငံ CV form လို့ခေါ်တာပေါ့သူကအဲ့ဒါအင်တာဗျူးဖြေတဲ့အချိန်မှာကဲမင်းဘာတွေလောက်တက်လဲဆိုတာဘာလောက်တယ်မှတ်တယ်လဲသူ့ရဲ့ USB drive အကုန်ပေးလိုက်တယ်တဲ့ကိုကွန်ပျူတာနဲ့ဖွင့်ကြည့်တဲ့ညီမလည်းတော့မေးချင်တယ်မေးခွန်းအခုမှလာမှာအဲ့လိုစာရွက်တွေစုဟိုလက်မှတ်စုဒီလက်မှတ်စုပြီးတော့မှတကယ်မှဖြစ်ဖြစ်မြောက်မြောက်တစ်ခုခုကိုမလုံနိုင်တဲ့အနေအထားမျိုးအဲ့ယဉ်ကျေးမှုကိုငါတို့မြန်မာတွေဘယ်လိုပြင်လို့ရမလဲဟုတ်ကဲ့အာညီမအရန်ပြောချင်တဲ့ဟာပေါ့နော်အဲ့တော့ညီမလွန်ခဲ့တဲ့နှစ်ပတ်ကမြန်မာပြည်ကိုပြန်နေပြန်တော့ညီမကကိုကဒီရန်ကုန်မှာပဲပွဲတွေလုပ်ဖြစ်တော့ဒီနေကိုအရန်ပြောပြချင်တယ်ပေါ့နေကတော်တော်လှန်လှန်မှာအဲ့ဒီကိုပြောပြချင်တော့ညီမပွဲစီစဉ်မှုအဲ့ဒီကညီမလေးတယောက်နဲ့တိုင်ပင်နေပေါ့အဲ့တော့တိုင်ပင်တော့ဘာဖြစ်လဲဆိုတော့ညီမတို့မလုပ်ဖြစ်လာဘူးအဓိကအကြောင်းကဘာလဲဆိုတော့ညီမကိုမေးရဲ့ဒီပွဲတရက်လုပ်တဲ့ဟာ certificate ပေးမှာလားဆိုတော့ပါလို့ certificate လိုချင်တာလဲပေါ့နော်ဒါအသိပညာမျှဝေတဲ့ပွဲပြီးတော့ဒီ certificate ရရင်ရောသူတို့ဘာလုပ်လို့ရမှာလဲပေါ့နော်အဲ့တော့ညီမကတော့ဒါညီမရဲ့ value နဲ့လည်းမကိုက်ဘူးကိုကိုရိုင်းလည်းဒီ certificate ကိုအားပေးတဲ့သူမဟုတ်တဲ့အတွက်ညီမအဲ့ပွဲကိုဖြတ်လိုက်တယ်ပေါ့နော်အဲ့တော့နောက် career 2020ပွဲမှာလည်းအဲဒီလာတက်တဲ့ထဲကတယောက်ကမေးရယ်ပေါ့အဲ့တော့သူဒါတွေတက်ထားတယ်ဒါပေမဲ့အများကြီးပဲသူ business management ဆိုလည်းတက်ထားတယ် HR ဆိုလည်းတက်ထားအများကြီးပဲပေါ့ဒါပေမဲ့သူဘာလုပ်ရမှန်းမသိဘူးပေါ့အဓိကခုနညီမရှေ့မှာပြောခဲ့သလိုပဲပေါ့နော်အဲ့တော့သင်တန်းနေဥပမာအနေနဲ့ပြောမယ်အကိုရယ်ညီမတို့ဒီ engineer ចောင်းစင်းတွေဝဲဒီအလုပ်ခေါ်တဲ့အခါမှာဘာတွေ့ရလဲဆိုရင်10ယောက်လောက်မှာ9ယောက်ပေါ့เนาะ10ယောက်လောက်တောင်ရှိပါတယ်10ယောက်မှာ10ယောက်လောက်က MNE လက်မှတ်ရှိတယ် certificate ရှိတယ်အဲ့တော့ညီမအမေတဲ့ degree တစ်ခုလုံးတက်ထားပြီးဒီ certificate ကိုဘာလို့ဆင်းပြီးတက်ကြတာလဲဒါနဲ့လှုပ်ရှားမှာလားဆိုတော့လည်းမဟုတ်ဘူးပေါ့เนาะအဲ့တော့ဒီသင်တန်းနေရဲ့ဒီ marketing လုပ်တဲ့ပုံစံကလည်းဒါတက်ရင်ဒါဖြစ်မယ်ဆိုရဲဒီအဲ့လိုမျိုးပေါ့เนาะ brainwash တချို့အားလုံးမဆိုးလို့တချို့သင်တန်းနေမှာဒါလေးလည်းရှိတယ်ပေါ့เนาะအဲ့တော့လူငယ်တွေမှာကြတော့ဒါလူငယ်ဆိုတာသင်ယူခြင်းနဲ့ဖြစ်ခြင်းနဲ့ဘဝကိုအများကြီးသွားခြင်းနဲ့အခုခေတ်လူငယ်တွေကပိုဆိုးတာပေါ့เนาะအရန်ဖြစ်ချင်စိတ်များတယ်အဲ့တော့အဲ့လိုမျိုးနဲ့တင်တန်းနေရှောက်ရှောက်တက်ပြီးတော့တကယ်တမ်းကျတော့ကိုတကယ်လုပ်မယ်လဲဆိုတော့ကိုကဘာလုပ်အောင်မှန်းမသိဘူးပေါ့နော်ဟိုကလည်းငါတက်တယ်ဒီကဟိုနဲ့နဲ့ဒီနဲ့နဲ့တကယ် expertise လို့ခေါ်ရဲကိုတကယ်ကျွမ်းကျင်တဲ့အရာကိုမှမရှိတော့ဘူးပေါ့အဲ့တော့ဟို certificate နောက်ကိုမလိုက်ပါနဲ့ညီမအနေနဲ့ပြောရရင်တော့အဓိကကိုဘာဖြစ်ချင်လဲကိုရဲ့ဘဝမှာဘာဖြစ်ချင်လဲဆိုတာအရင်ကြည့်ပြီးတော့ကိုရဲ့ career မှာဘာဖြစ်ချင်လဲဆိုတာကြည့်ပြီးတော့မှကိုဘာတွေတက်တင်လဲဆိုတဲ့ဟာကိုသွားပေါ့ဒါဆိုအချိန်ကုန်တက်တာရယ်ပတ်စံကုန်တက်တာရယ်ပေါ့ပြီးတော့ခုနလိုမျိုးဘာလုပ်အောင်မှန်းမသိဘူးဆိုတဲ့ဟာတွေကနည်းနည်းလေးကိုအတွက်ဝေးသွားတယ်ပေါ့ကဲကောင်းပြီမြန်မာနိုင်ငံကလူငယ်တွေပေါ့နော်နိုင်ငံတကာနဲ့ရေမောင်တန်းနိုင်အောင်ကိုပိုင်ရည်သွေးတွေဖြည့်ရမယ်ဆိုလူတွေခဏခဏပြောတယ်ဟို vlog လေးတွေ interview လေးတွေမှာအကုန်လုံးခဏခဏပြောတယ်တကယ်တော့အသေးစိတ်လောက်အောင်မှာဘယ်အပိုင်းနေလဲဟုတ် အဲ့ဒါတော့အဓိကကတော့စိတ်ကိုဖွင့်ထားဖို့လိုတယ်ပေါ့နော်အဓိကကိုပြိုင်စားအရင်တော့ဆိုညီမတို့တွေရှိရလေဒီ SEA ဒီအရှိတောင်အာရှမှာနိုင်ငံတွေ free flow သွားလို့ရတယ်ဟိုအလုပ်ငန်းတွေသွားလို့ရတယ်ဆိုတာရှိတယ်ဆိုပြီးတော့ပေါ်လာသေးရခုနောက်ပိုင်းတော့တိတ်မကြတော့ဘူးပေါ့နော်အဲ့တော့အဓိကကတော့ဘလို့ပဲဖြစ်နေမြန်မာပြည်ကလည်းနောက်ပိုင်းဆိုအရန်ဖွံ့ဖြိုးလာမယ်နိုင်ငံပေါ့နော်အဲ့တော့ဟိုကိုဘာပဲလှုပ်လှုပ်ငါဒီ international ကလူတွေနဲ့ရှင်နိုင်သလားဆိုတဲ့စိတ်ကိုအမြဲထည့်ထားပေါ့ကိုရဲ့လုပ်တဲ့အလုပ်တွေမှာကိုရဲ့ quality လို့ခေါ်တဲ့အရေးအသွေးပေါ့နော်ဒါဟာကိုကအမြဲစံတင်ထားဖို့လိုတယ်အဲ့တော့ညီမဆိုလည်းညီမဘယ်တော့မှနိုင်ငံသားမှလာပြီးအလုပ်လုပ်ရမယ်လို့မထင်ခဲ့ဘူးပေါ့နော်ဒါပေမဲ့ကိုစိတ်ထဲမှာကြတော့ကိုဒီအကောင်းဆုံးလုပ်တယ်ပြီးရင်ကိုရဲ့လုပ်ဖို့အကိုင်းပဲတခြားနိုင်ငံကလူတွေနဲ့ရှင်နိုင်အောင်အမြဲစူးစမ်းရတယ်အဲ့တော့အချိန်တစ်ခါခွင့်ရေးပေါ်လာတဲ့အခါမှာညီမတို့သူတို့နဲ့ဂျိုင်းဟို
တန်းတူလုံနိုင်နေဆိုတော့အရေးချင်းကိုပြခွင့်ရတဲ့အခါမှာပြနိုင်နေပေါ့နော်အဲ့လိုမျိုးမဟုတ်ဘဲနဲ့အခွင့်ရရမှကိုကပြင်ဆင်မယ်ဆိုတော့ဟာအရင်နောက်ကျနေပြီပေါ့နော်အဲ့တော့ကိုဘာပဲလုပ်လို့ငါသည်မြန်မာပြည်ကိုဘယ် UTV လုပ်နေတာမဟုတ်ဘူးနိုင်ငံတကာဥပမာအခွင့်ရရလို့စင်ကာပူသွားတာပဲဖြစ်ဖြစ်ဟောင်ကောင်လာတာပဲဖြစ်ဖြစ်အမေရိကသွားတာပဲဖြစ်ဖြစ်ပေါ့နော်အခွင့်ရဆိုတာအများကြီးရှိတယ်အဲ့တော့အဲ့လိုသွားရမယ့်အခါမျိုးမှာငါတကယ်ရှင်နိုင်မလားဆိုတဲ့စိတ်ကိုထည့်ပြီးလုပ်မယ်ဆိုရင်တော့အရာရတော်တော်များများကကို့အတွက်ပြင်ဆင်ပြီးသားဖြစ်နေမယ်ပေါ့နော်โอเคအခုမေးခွန်းရလဲတော်တော်လေးလဲစုံနေပြီပေါ့เนาะနည်းနည်းလေးတော့ကြာနေတယ်ဒါပေမဲ့ပရိသတ်ရဲ့တဲ့ကိုပြီးလို့ရအောင်လို့မေးခွန်းလေးချက်ကောက်လိုက်အောင်เนาะအခုတော့ကိုညင်ညင်တောင်ကြီး channel ပါအချောင်းအရာတွေကိုနားဆင်ကြည့်ရှုပေးလို့အချိုးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာဒီစီစဉ်ကိုစိုက်နှစ်တက်တယ်ဆိုရင်เนาะ subscribe နဲ့ like လုပ်ပြီးတခြားလူတွေကြည့်ရှုနိုင်အောင်ဇန်လဲမျှဝေပေးပါကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာရှင်လန်း channel ကြပါစေ